မင်္ဂလာနက်နက်ခင်ပါရှင်။နေပြီးတော့မိုးလေဝသနဲ့ဇလဗေဒာညွှန်ကြားမှုအစီအစဉ်ထားမှာ2020ပြည်နှစ်ဇန်နဝါရီလ6ရက်နေ့နက်နက်9နာရီချိန်တော့ပြည်နယ်မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့မနက်6နာရီခွဲချိန်တိုင်းတော်ရရှိခဲ့တဲ့အနေအဆုံမှုချိန်များကတော့နေပြီးတော့ရန်ကုန်မြို့တော်မှာ20ဒီဂရီစင်တီဂရိတ်68ဒီဂရီဖာရန်ဟိုက်စီနဲ့မန္တလေးမြို့မှာ19ဒီဂရီစင်တီဂရိတ်66ဒီဂရီဖာရန်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့မနက်6နာရီခွဲချိန်မိုးလေဝသကြိုးမှာဖန်ရရှိတဲ့ပုံအရကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာတရင်နေငယ်ဖြစ်ထွန်းနေပါတယ်။မြန်မာနိုင်ငံပေါ်မှာကတော့မြန်မာနိုင်ငံမြောက်ပိုင်းဒေသတွေမှာတရင်သင့်နေဖြစ်ထွန်းနေပြီးကျန်းသင့်တွေမှာတရင်နေငယ်ဖြစ်ထွန်းနေတာကိုတွေ့ရပါတယ်။ဘင်္ဂလားပင်လယ်အော်ချိန်ကတော့ကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာတရင်နေငယ်ဖြစ်ထွန်းနေပါတယ်။မြန်မာပင်လယ်ပြင်မှာလိုင်းသင်နေရှိပါမယ်။လိုင်းမြေမှာမြမခင်ရင်တချောင်းနဲ့ကဲလွန်မလဲပြင်တို့မှာ၅ပေမှာ9ပေကန်ရှိနိုင်ပါတယ်။ဒီနေ့ညနေတိခက်မဲ့ချက်များအနေနဲ့ကတော့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးအထက်ပိုင်းနဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာနေရာကျကျနဲ့ချင်းပြည်နယ်ရခိုင်ပြည်နယ်စကိုင်းတိုင်းဒေသကြီးအပိုင်းနဲ့မန္တလေးတိုင်းဒေသကြီးတို့မှာနေရာကွက်ကြားမိုးထစ်ချုံရွာပြီးမကွေးတိုင်းဒေသကြီးအေရီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးနေပြည်တော်ရှမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်းကြရပြီနဲ့ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္ဂနွေတိုင်းဒေသကြီးတို့မှာတည့်ရက်တည့်နေဖြစ်ထွန်းပါမယ်။နေပြည်တော်နဲ့ဤတို့အတွက်ဒီကနေ့ညနေခင်းခံမှန်းချက်မှာတည့်ရက်တည့်နေဖြစ်ထွန်းပြီးအမြင့်ဆုံးအချိန်မှာ32ဒီဂရီစင်တီဂရိတ်60ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်ဤတို့အတွက်ဒီကနေ့ညနေခင်းခံမှန်းချက်မှာအများဖြင့်သာယာပြီးအမြင့်ဆုံးအချိန်မှာ34ဒီဂရီစင်တီဂရိတ်63ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်နေတော်ရတဲ့ဒီကနေ့ညနေတိခမန်းချက်မှာနေရာခွက်ကြားမိုးထစ်ချုံရွာနိုင်ပြီးအမြင့်ဆုံးမှုချိန်မှာ27ဒီဂရီစင်တီဂရိတ်90ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နေ့အတွက်ခမန်းချက်နေနဲ့ကတော့စကိုင်းတိုင်းဒေသကြီးအထက်ပိုင်းကချင်ပြည်နယ်ရှမ်းပြည်နယ်နဲ့ချင်းပြည်နယ်တို့မှာညအပူချိန်များအနည်းငယ်လျော့နေနိုင်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုယ်စိတ်နှပြအဲမှာချမ်းသာကြပါစေရှင်။